အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ if else statement တွေရကျွန်တော်တို့ exercise တွေလုပ်အောင်ဖြစ်ပြီးတော့အဲ့ဒီဟာပြီးရင်ကျတော့ကျွန်တော်တို့ nested if လေးကိုပါကျွန်တော်တို့ concept တွေကိုရှင်းပြသွားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ exercise လုပ်မယ်ဆိုတော့じゃဘယ်လို exercise လဲဆိုတော့じゃတို့ user စီကနေအမှတ်ကို import တောင်းပြီးတော့じゃမှာအမှတ်က40ထက်ကြီးတယ်ဆိုရင် pass ဆိုပြီးတော့ output ထုတ်မှာဖြစ်ပြီးတော့40အောက်ငယ်တယ်ဆိုရင်fail ဆိုပြီးတော့ output ထုတ်မယ်ဒါဆိုရင်40နဲ့ညီခဲ့ရင်လည်းအောက်ပါလေဒါဆိုရင်အဲ့လိုမျိုးကိစ္စရမှာဆိုရင်じゃ equal ညီလဲညီရမှာ40နဲ့ညီရင်ညီ40ထက်ကြီးရင်ကြီးအဲ့ဒီ condition နှစ်ခုစလုံးကိုက်မှာဖြစ်တဲ့ကြောင့်ကျွန်တော်တို့ condition ကျွန်တော်တို့စစ်တဲ့အချိန်မှာတမျိုးနဲ့စစ်ရမှာပေါ့ဒါဆိုရင်အရင်ဆုံး import တောင်းမယ် user စီကနေ import တောင်းဖို့အတွက်အရင်ဆုံး integer mark ဆိုပြီးတော့ကျွန်တော်ထည့်လိုက်မယ်ထည့်ပြီးဆိုရင် cout enter a number ဆိုပြီးတော့ကျွန်တော် import တောင်းလိုက်မယ် mark ကို import တောင်းပြီးဆိုရင် if အကယ်၍သာတဲ့ mark က greater than 40ဖြစ်ခဲ့တယ်ဆိုရင်တဲ့ pass cout pass နော်ဒါဆိုရင်40ထက်ကြီးမှသာ तू pass ဖြစ်မှာလားမဟုတ်ဘူးလေ40နဲ့ညီရင်လည်း pass ဖြစ်မှာဖြစ်တဲ့အကြောင်းတို့ greater than equal အဲ့လိုထည့်ပေးရမယ်တဲ့နော် greater than equal ပြီးကြရင် else အဲ့လိုမဟုတ်ဘူးဆိုရင်ဒါဆိုရင်40နဲ့ညီလည်းမညီဘူး40ထက်ကြီးလည်းမကြီးဘူးဆိုရင် तू program ကတေချာပေါက်နားလည်သွားပြီဒါဆိုရင်ဒါ40အောက်ငယ်တာပဲဆိုတော့ तू သိသွားရင်ကျွန်တော်တို့ပြောနေစရာမလို else if ဆိုရင်ထပ်ဆင့်နေစရာမလိုဘူး cout fail ဒါဆိုရင်ကျွန်တော်ပြောခဲ့တဲ့statement တစ်ခုတည်းပဲဆိုရင်တုံငွဲမပါဘဲနဲ့ဒီလိုမျိုးပြောင်းလိုက်ကြည့်ရေးလဲရတယ်လို့ပြောခဲ့တယ်ဒီမှာဆိုရင်လည်းထွန်းတူစွာပဲဒီလိုမျိုးတုံငွဲအဖွင့်ပိတ်မပါဘဲနဲ့ဒီလိုရေးလဲရတယ်တုံငွဲထည့်လဲရတယ်မထည့်လဲရတယ်ထည့်ရင်ကြတော့မျက်စိရှင်းတာပါဒါဆိုရင် if ရဲ့ block တစ်ခုလုံးဒါဆိုရင် if 40တဲ့ကြီးခဲ့တယ်ဆိုရင်ဒီတုံငွဲအဖွင့်ပိတ်ထဲမှာရှိတဲ့အရာတွေအားလုံးကို execute လုပ်သွားမယ်ဆိုတဲ့သဘောတရားတွေတက်ရောက်တာပါ enter mark sorryဒါဆိုရင်ကျွန်တော်ဒါလေးကို run လိုက်မယ်ဆိုရင် enter a mark ဆိုပြီးတော့သူကပေါ်လာပြီဆိုရင်ကျွန်တော်က40ဆိုရင် import သွင်းလိုက်တယ်ဆိုရင်လည်းအောင်တယ်เนาะပြီးကြရင်44ဆိုပြီးတော့ import သွင်းလိုက်မယ်ဆိုရင်လည်းအောင်တယ်เนาะပြီးကြရင်30ဆိုပြီးတော့ import သွင်းလိုက်တယ်ဆိုတော့39ဆိုပါစို့39ကတ်ကြပါပြီ39ဆိုရင် fail ကျသွားတယ်ဒါဆိုရင်ဒီပုံစံနဲ့ကျွန်တော်တို့ exercise လုပ်သွားပါဒါဆိုရင်ဒီမှာကျွန်တော်ကဒီ operator လေးပေါ့ဒီ logical operator လေးဒီဟာလေးကိုကျွန်တော်သုံးစေချင်တာသုံးတက်စေချင်လို့ကျွန်တော်ကexercise လုပ်ပြခြင်းဖြစ်တယ်ကဲဒါဆိုတော့အဲ့ဒီ exercise လုပ်ပြီးဆိုတော့ကျတော့အခုကျ nested if ဘက်ကိုတက်ကြရပါ nested if ဆိုတော့ကျတော့ nested if ဆိုတာ if statement ထဲမှာတခြား if statement ကိုပြင်ထည့်တာအဲ့ဒါကို nested if လို့ခေါ်တယ်ဒါဆိုရင်ခုနအောင်ကပုံစံပဲเนาะဒါဆိုရင်ကျောင်းသားတယောက်ရှိတယ်အကျောင်းသားတယောက်ရဲ့အမှတ်3ခုเนาะအမှတ်3ခုကို input တောင်းလိုက်မယ် input တောင်းပြီးတော့မှသူကအောင်လားချလားကိုဆုံးဖြတ်တဲ့ program တစ်ခုကိုရေးမယ်ဒါဆိုရင်အဲ့ဒီ program ကိုရေးတော့မယ်ဆိုရင်အရင်ဆုံးဘာလဲ variable ချင်လိုက်မယ်ဒါဆိုရင်ဘာသာ3ဘာသာရဲ့အမှတ်ကို input တောင်းဖြစ်တဲ့ကြောင့် mark 1เนาะ mark 1ပြီးကြရင် mark 2ပြီးကြရင် mark 3ဆိုပြီးတော့ကျွန်တော် declaration လုပ်လိုက်မယ်ပြီးကြရင် enter the marks of 3 subjects ဆိုပြီးတော့ကျွန်တော် import တောင်းပြီးဆိုရင် mark 1 import တောင်းပြီးကြရင် mark 2 cascading လုပ်ပြီးတော့ import တောင်းတော့မယ် mark 3เนาะဘာသာ3ဘာသာစာကို import တောင်းပြီးဆိုရင်ကြတော့ကျွန်တော်တို့ကစစ်တော့မယ် if အကယ်၍သာတဲ့ mark 1က greater than equal 40ဖြစ်ခဲ့တယ်ဆိုရင်တဲ့ mark 1က40ထက်ကြီးခဲ့တယ်ဆိုရင်တဲ့ဘာလို့မလဲကြီးခဲ့တယ်ဆိုရင်ကျွန်တော်တို့က pass ဆိုပြီး output ထွက်မယ်နော်ရိုးရိုးသားမယ် message နော် pass pass ဆိုပြီး output ထမယ်မဟုတ်ဘူးမကြည့်ဘူးဆိုရင် else မဟုတ်ဘူးဆိုရင် cout fail ဒါဆိုရင်ဘာဖြစ်လဲဆိုတော့ကြတော့အကယ်၍သာ mark 1က40ထက်ကြီးခဲ့တယ်ဆိုရင် pass မကြည့်ဘူးဆိုရင် fail ဒါမှဒါတဘာသာတည်းမဟုတ်ဘူးလေ3ဘာသာကြီးစစ်နေတာဖြစ်တဲ့အဲ့ဒါကြောင့်မလို့ mark 1အောင်တိုင်းအောင်တာဆိုတော့မသေးမဟုတ်ဘူးလေဒါဆိုရင် mark 1အောင်ပြီးတော့ကျန်တဲ့ဘာသာကြာနိုင်ရင်လည်းကြာနိုင်ရင်ဒါကြောင့်မလို့ဒီထဲမှာ condition ကိုထပ်စစ်ပေးရမယ်ဆိုတော့ကြတော့ if အကယ်၍သာ mark 2 mark 2က greater than equal 40ဖြစ်ခဲ့တယ်ဆိုရင်တဲ့ greater than equal 40ဖြစ်ခဲ့တယ်ဆိုရင် cout pass နော်မဟုတ်ဘူး तू က mark 2မှာ mark 1အောင်ပြီးတော့ mark 2မှာ40ထက်မကြီးခဲ့ဘူး mark 2မှာနော်ပထမဘာသာ40ထက်ကြီးပြီးတော့ဒုတိယဘာသာ40အောင်ငယ်ခဲ့တယ်ဆိုရင်ရော
အဲ့လိုဆိုရင်လည်းသူက fail ဖြစ်သွားနိုင်မယ် COUT out FAIL fail ဒါဆိုရင်ဒါလေးပြီးသွားပြီဒါဆိုရင် तू ကနှစ်ဘာသာအောင်တိုင်းအောင်တာလားမဟုတ်ဘူးနောက်ဆုံးဘာသာချနေတယ်ဆိုရင်လည်းနှစ်ဘာသာအောင်ပြီးတော့နောက်ဆုံးဘာသာချနေတယ်ဆိုရင်လည်း तू ကချတယ်လို့ပဲသတ်မှတ်တာဖြစ်တယ်ဒါကြောင့်မလို့ဒီထဲမှာထပ်ပြီးတော့ condition စစ်ပေးရအောင်မယ်စစ်ပေးမယ်ဆိုတော့ if အကယ်၍သာ mark 3 က greater than equal 40ဖြစ်ခဲ့တယ်ဆိုရင်เนาะဒါဆိုရင်40နဲ့ညီညီ40ထက်ကြီးရင်ကြီးအဲ့လိုဖြစ်ခဲ့တယ်ဆိုရင် COUTC out sorry ဆိုရင်ဒီထဲမှာ COUTC out pass နော်အဲ့ဒါပြီးရင်အကယ်၍သာ तू ကနော်40ထက်မကြီးခဲ့ဘူး40အောင်ငယ်ခဲ့တယ်ဆိုရင်ရော40အောင်ငယ်ခဲ့တယ်ဆိုရင် else COUTC out fail နော်ဒါဆိုရင်ဒီ program လေးကိုကျွန်တော်တို့ run လိုက်မယ်ဆိုရင်ကျွန်တော် run လိုက်မယ်ဆိုရင် enter the marks of 3 subject ရဲ့ mark ကိုတင်လိုက်မယ်ဆိုရင်55 77ဒီကျရင်33ဆိုပါစို့ဒါဆိုရင်နှစ်ဘာသာပထမနှစ်ဘာသာအောင်တယ်နောက်ဆုံးဘာသာချနေတယ်ဒါဆိုရင်လည်း fail ပဲเนาะဒါဆိုရင်ကျွန်တော်တို့အကုန်လုံးအောင်ပြီးတော့အမှတ်ကိုတွင်းလိုက်မယ်40ထက်ကြီးအောင်တွင်းလိုက်မယ်66 77အဲ့လိုတွင်းလိုက်ပါဆိုရင် pass ဆိုပြီးထွက်သွားတယ်ဒါဆိုရင်ဒါကကြတော့ဘာသာ3ဘာသာပေါင်းစာပေါ့ဒါဆိုတော့ဒါ nested if ရဲ့ဥပမာလေးဒါဆိုရင်ဒီဗီဒီယိုမှာ nested if အကြောင်းကိုကောင်းကောင်းမွန်နားလည်သွားတယ်လို့ကျွန်တော်မြင်နေပါတယ်နောက်ဗီဒီယိုမှာဆိုရင်တော့ and operator လေး or operator လေးတွေ not operator လေးတွေအကြောင်းကိုကောင်းကောင်းမွန်မွန်ပြောရအောင်ဖြစ်ပြီးတော့အားလုံးပဲစဉ်းစားပြရှိဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်